te bolo gondo ya down tara te talon de ya te do tan nai alo Manai aya paya chima ya ku khai piu yesu namai phai kho ba de amen tra aya ba phao chima ya no amen Yes,
稣耶稣耶稣亚亚堪飞耶稣耶稣耶稣那玛多奈亚阿罗阿罗阿罗天奈奈亚阿罗阿罗阿罗天奈奈耶稣那玛的众都赞玛比耶稣那玛的众都赞玛比耶稣那玛的天奈罗亚不息比耶稣那玛的天奈罗亚不息比那玛的天奇面颂那玛罗那有个天奇面颂那玛罗耶稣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 亚亚堪飞耶稣耶稣耶稣那玛罗亚阿罗阿罗都沾麻痹耶稣那玛的臭都沾麻痹耶稣那玛的天奈罗亚不息耶稣那玛的耶稣那玛的臭都沾麻痹耶稣那玛的臭都最洁癖耶稣那玛的天奈罗亚不息比 Nothing isImpossible with God. All things are possible with God. Nothing is impossible with God. All things are possible with God.Impossible with God. All things are possible with God. 예수나마의손도잔마비예수나마의손도잔마비예수나마의진나의로야부시예수나마의손도잔마비예수나마의성소취재미예수나마진나의로야부시비에이멘나가운데표치모야하라루ဒါမလိုက်ချမ်းချမ်းမာပြီးတော့ချမ်းသာတဲ့လူတွေဖြစ်တယ်အာမင်ဟာလေလုယာမမြင်ရသေးဘူးကျွန်တော်တို့အပြည့်ဝယုံကြည်တယ်အာမင်ကျွန်တော်တို့မြင်ပြီးမှယုံတဲ့သူတွေမဟုတ်ဘူးယုံပြီးမှမြင်ရမှာဖြစ်တယ်အာမင်ဟာလေလုယာသူဖျားစင်ကိုဆက်လက်ချီးမွမ်းကြရအောင်အကြီးမြတ်ဆုံးယေရှုYeshu Priyada, Nim Yeso, Yeshu Dvadida
shu payada a chin yeso yeshu payada a mien yeso yeshu da di da amen rogo fu kwe ba ye a tan shin so yeshu payada de go chi so yeshu payada chi ba je ဖျားရှင်ကိုကိုးကွယ်ကြရအောင်။အိုးဟာလေလုယာ။ကျွန်တော်တို့ရဲ့အချင်းနေတဲ့အထက်မှာအစိုးအနေနဲ့ကြုံရင်လည်းချီးမွမ်းမယ်။အာမင်။ဟာလေလုယာ။ကျွန်တော်တို့ရဲ့ဆန္ဒတွေထက်သာ၍ကောင်းတဲ့အရာဖျားရှင်အမြဲတမ်းပေးနေတာဖြစ်တယ်။ကျွန်တော်တို့အုံနောက်ညာနဲ့မမီနိုင်သည့်အကြောင်းဖျားရှင်ကအကောင်းဆုံးပြင်ဆင်ပြီးတော့ဖျားဖြစ်တယ်။သူဖျားရှင်ကိုဆက်လက်ကိုးကွယ်ကြရအောင်။ Don't know yet.
Yeah.
Atin toa yam yam sa tin ni bi mai sa le bwa le ma. ဒီနေ့ဖျားသခင်ကကျွန်မနှလုံးသားထဲမှာနောက်တဲ့ချင်းတပုတ်ဆိုးပို့ရရှိတယ်ဒါမဲ့ဒီတချင်းအဖြစ်ဖျားသခင်ဒီနေရာမှာအလုံးလုပ်ရလို့ခံစားရတယ်ဒီတချင်းကိုအစကနေ့ပြန်ပြီးမှအချီးမွမ်းစေတယ်ဖျားသခင်ကသင်ရဲ့အသက်တာထဲမှာအိုးဒီနေ့အသက်တော်စပြည့်ရေကိုသွန်လောင်းပေးမှာဖြစ်တယ်အသက်တော်အမှုတွေကိုဖျားသခင်ပြုလုပ်ပေးမှာဖြစ်တယ်ဖျားရဲ့မျက်မှောက်တော်ဒီနေရာမှာလှုပ်ရှားနေတယ် hallelujah တော့အရာတွေဝင်ရင်တော့အဖြစ်မြင်တွေ့ရမှာဖြစ်တယ်။ Oh, Lord, in time.
Jesus,
chop down there.